ကျွန်တော် ribbon နဲ့ပတ်သက်ပြီးတော့နောက်ထပ်ပြောကြလေးရှိသေးတယ်ပေါ့နော်အဲ့ဒါတော့ကျွန်တော်တို့ကိုသုံးပြနေကြ ribbon လေးတွေကိုကိုနာမည်လေးနဲ့ကိုကျွန်တော်တို့ကgroup တစ်ခုဖွဲ့ပြီးတော့တင်ထားလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ ribbon စိတ်ကြိုက်လုံးမှာဖြစ်တဲ့အတွက် customize ribbon တွေကိုဝင်မှာပေါ့နော်ဘယ်မှာရှိမလို့ဆိုတော့ file တစ်ချက်နှိပ်မယ်ပြီးရင် option ပါဒီမှာ customize ribbon โอเคနော်အဲ့ဒီမှာကျွန်တော်တို့ကဘယ်နားလေးကိုလှုပ်ချင်တာတော့ပေါ့ဥပမာ half now လောက်ကိုကျွန်တော်လှုပ်ချင်တယ်new tab ဆိုဒီခုတောင်းလိုက်မယ်အဲ့ဒါ new tab ရသွားပြီဗောနော်။ new tab ကိုကျွန်တော် rename လုပ်လိုက်မယ်။အဲ့ rename ကိုကျွန်တော်ဒီမှာဘာပေးမလို့ဆိုတော့AID ribbon လို့ပေးလိုက်မယ်။ AID RIBBON AID ribbon လို့ပေးလိုက်မယ်။ Okay ဆိုတော့မှာ AID ribbon ဖြစ်သွားပြီ။ Okay နော်။အဲ့ဒီမှာဆို new group မှာဒီမှာ custom ဖြစ်နေတယ်ဗောနော်။အဲ့ဒီမှာကျွန်တော်တို့ကဒီမှာ new group ကိုလည်းဒီမှာကိုပိုင် logo ကိုပိုင် icon လေးတွေနဲ့ဒီမှာဆိုတော့တော့ပိုင်းသင်္ကေတလေးရွေးပေါ့နော်ပိုင်းသင်္ကေတလေးရွေးပြီးတော့AID test လို့ပေးလိုက်ပါနော် AID TASK test ဆိုပေးလိုက်မယ် Okay လုပ်လိုက်မယ်ဟုတ်ပြီနော်အဲ့ဒီတဲ့ကိုကျွန်တော်တို့ကဒီဘက်ကကျွန်တော်တို့တစ်ခုထည့်ပေါ့တစ်ခုထည့်မယ်ဆိုတော့ကျွန်တော်တို့ဒါကတော့ကျွန်တော်တို့ကဘာလို့လဲဆို popular icon လို့ပဲပြောနေတာ popular comment တွေအမှန်ဒီ project ထဲမှာ Microsoft project ထဲမှာအများကြီးရှိသေးတယ် comment တွေကအဲ့ဒီအားလုံးပေါ်ဖို့ဆိုရင်ဟောဒီမှာကျွန်တော်တို့မှာ all comment ဆိုတာရှိတယ် all comment တွေချက်နေလားဟောအဲ့ဒါဆိုဒီမှာ comment တွေအများကြီးမြင်ရပြီတွေ့လားโอเคနော် comment တွေအများကြီးမြင်လားအဲ့ဒီမှာကျွန်တော်တို့အသုံးပြုမဲ့ဟာလေးတွေကိုကျွန်တော်တို့ကဒီမှာရွေးထည့်ထားလို့ရတယ်ဟုတ်နော်ဥပမာကျွန်တော် visual business editor လေးကိုဒီအောက်ကိုထည့်ကြည့်မယ်အဲ့ဒါထည့်မယ်ဆိုဒီမှာ F โอเคနော်နောက်အဲ့ဒီမှာပဲကျွန်တော်ဒီ visual report လေးကိုထည့်ကြည့်မယ် F အဲ့မှာဒီမှာနှစ်ခုဝင်သွားပြီဟုတ်ပြီနော်ဒါကိုတော့ဒီ AID ribbon ကိုဒီ add in အထက်မှာထားခြင်းနေဆိုဒီမှာဒီအပေါ်ကိုတင်လိုက်မယ်ဟော group လိုက်လေးတက်သွားပြီဟုတ်ပြီနော်အဲ့ပြီးတော့ဒီမှာ okay နေလိုက်မယ်ဟောဒါဆိုဒီမှာကြည့်လိုက်မယ်ဒီမှာ file new test ဒီမှာ AID ribbon ဆိုဝင်သွားပြီအဲ့ဒီမှာကျွန်တော်တို့လုပ်ကြည့်တယ် visual visit တို့ visual report တို့ဒီမှာကြည့်လို့ရတယ်โอเคနော်အဲ့လိုမျိုးနဲ့ကျွန်တော်တို့ကကိုပိုင် ribbon တွေကိုဖန်တီးလို့ရတယ်အဲ့ဒီထဲမှာကိုအသုံးပြုနေကြခုနပြောတဲ့ popular comment မဟုတ်ဘဲနဲ့တီးသန့်ကွာတကိုထည့်ခြင်းတဲ့ comment တွေကိုလည်းအဲ့ဒီမှာ all comment ကနေကျွန်တော်တို့ကရှာထည့်လို့ရတယ်โอเคနော်